မူဆယ်မြို့နယ်မှာသူငယ်ချင်းတို့ဦးစကားများရန်ဖြစ်ရာကနေတဦးဓာတ်ထုတ်ခံရပြီးတည်ဆုံသွားခဲ့ပါတယ်။တအားဖြင့်တက်မှတစ်စစ်တွေတာမိုင်းအောင်ခရိုင်မူဆယ်မြို့နယ်မှာအသက်30အရွယ်ရှိအမျိုးသားတဦးဓာတ်ထုတ်ခံရပြီးပွဲချင်းပြီးတည်ဆုံမှုဖြစ်ပွားခဲ့ပါတယ်။မတ်လ29ရက်နေ့နေ့လယ်တနားချိန်မှာဟူနာရဲကွက်မှာရှိတဲ့နေအိမ်အတွင်းသူငယ်ချင်းတို့ဦးအရက်တူတူထိုင်တောက်ကြရာကနေအချင်းချင်းစကားများရန်ဖြစ်ပြီးဓာတ်ထုတ်မှုဖြစ်ပွားခဲ့ပါတယ်။ဓာတ်ထုတ်မှုကြောင့်တဦးဟာပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်။ဓာတ်ထုတ်ခံရပြီးတည်ဆုံသွားတဲ့အမျိုးသားဟာအသက်30ဝန်းကျင်ရှိအမျိုးသားတဦးဖြစ်ပြီးဓာတ်ထုတ်ခံရမှုကြောင့်ဘယ်ဘက်လည်းပဲမှာပြက်ရှဒဏ်ရာတစ်ချက်၊ညာဘက်ရင်အောင်မှာတစ်ချက်၊နေရပြက်ရှဒဏ်ရာများနဲ့ပွဲချင်းပြီးတည်ဆုံသွားခဲ့တာဖြစ်ပါတယ်။သူ့ရဲ့ရုပ်အလောင်းကိုနှလုံးလှလူမှုကွန်ရက်အတင်းကမူဆယ်ပြည်သူ့စေရုံကိုတားရပို့ဆောင်ခဲ့ပြီးပြည်မှုကျူးလွန်သူကိုတော့မူဆယ်ရဲတွေကဖမ်းဆီးထားတယ်လို့သိရပါတယ်။ပြခဲ့တဲ့မလ19ရက်နေ့ကလည်းလင်မယားချင်းစကားများရန်ဖြစ်ရာကနေဓာတ်ထုတ်မှုဖြစ်ပွားပြီးအမျိုးသားဖြစ်သူဒဏ်ရာရရှိကဆေးရုံတက်ခဲ့ရတဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။